Okay အားလုံးပဲမင်္ဂလာပါကျွန်တော် channel လေးပြန်လည်ကြိုဆိုလိုက်ပါရစေကျွန်တော် channel လေးကတော့လျှက်စစ်နဲ့ပတ်သက်တဲ့အကြောင်းအရာတွေနဲ့တကယ်လက်တွေ့မှာအသုံးပြုလို့ရမယ့်ဟာတွေကိုကျွန်တော်ကိုယ်တိုင်ကလစ်ပြီးတော့တစ်စက္ကန့်ဝင်မြပေးနေတဲ့ channel လေးဖြစ်ပါတယ်ကျွန်တော်ဒီနေ့တော့3 volt 2 12 volt ပို့လုပ်တဲ့အကြောင်းပြောမှာဖြစ်ပါတယ်ဒီဗီဒီယိုမစခင်ကျွန်တော်အရင်ကတင်ခဲ့မှုတဲ့ 1.5 volt ကျွန်တော်4 volt မီလုံးကိုထုံးပြရဲဗီဒီယိုလေးကိုမကြည့်ရသေးဘူးဆိုရင်ဒီ channel ရဲ့ description အောက်မှာကျွန်တော်ဗီဒီယိုလေးကိုထည့်ပေးထားပါမယ်တော့ရောက်ကြည့်ရှုလို့ရပါတယ် okay ဗီဒီယိုရှေ့တောင်းမှာဖြစ်တဲ့အတွက်ကျွန်တော်တို့အခုပဲဗီဒီယိုလေးစလိုက်ကြအောင် okay let's go Behind closed doors I'm a fool for your love တော့ကျွန်တော်တို့ဒီမီဒီအပြည့်အကြကွေးမီဒီဖြစ်တရားရတာဖြစ်ပါတယ်ပြီးရင်တော့ 1k resistor တော့ပါမယ်ပြီးတော့ကျွန်တော်Okay ကျွန်တော် transistor DIB 41C သုံးပါမယ်ကြိုက်တဲ့ transistor ambient transistor သုံးလို့ရပါတယ်ခင်ဗျပြီးရင်ကျွန်တော်12 volt စီနာလေးသုံးပါမယ်12 volt စီနာတော့ကျွန်တော်တို့ power supply အဟောင်းမှာကျွန်တော်ယူထားတာဖြစ်ပါတယ်dioad ဖြစ်ပါတယ် resistor ကိုဒီမှာတော့ရော5 volt atomic conference ကြောက်ဖို့တော့ပါမယ်ဒီတော့ပါမယ်โอเคကျွန်တော် coin ပတ်နေကြောင်းကျွန်တော်ပြပြပါမယ်ကျွန်တော် coin အရင်ဆုံးကျွန်တော်မီလုံးလိမ်မီလုံးနဲ့ကျွန်တော်ချုပ်လိုက်ပါမယ်ပတ်တဲ့အခါမှာနည်းနည်းကြော်ရရှိပါတယ်။ကွန်ကြီးကိုပတ်တဲ့အခါမှာကျွန်တော်ပေါ်နေပြီးတော့ကွန်ကြီးကိုပတ်တဲ့အခါမှာကျွန်တော်ကွန်ရဲ့ပတ်ရင်များများပတ်မှအောင်ကျွန်တော်ဒီအပေါ်ဘက်ကပတ်ပြီးတော့ကွန်ကြီးဒီပတ်ရင်နေတဲ့ဟာကြရင်တော့ကျွန်တော်ဒီလိုအောက်ကနေပတ်မှာဖြစ်ပါတယ်ဗျ။ကျွန်တော်ပတ်တာတော့ဒီကွန်က1 cm လောက်ပဲရှိပါတယ်ကျွန်တော်1 cm လောက်ပဲရှိပါတယ်အဲ့တော့ကျွန်တော်ဒီအောင်ကို15ပတ်ပတ်တယ်ကျွန်တော်ဒီတီးလေးကိုကျိုးတူလေးကိုတော့ကျွန်တော်ကွာအတူဆုံးလေးကိုတော့ကျွန်တော်တဝက်ပေါ့နော်ကျွန်တော်15ဆိုရင်တော့9ပတ်ပတ်လိုက်ပါတယ်ကျွန်တော်ဒီမှာကွာကြီး9ပေါ့နော်9ကြီးဆိုကျွန်တော်ဘက်ကရပါတယ်ကျွန်တော်ဒီတရားလေးကတော့ဝက်လေးနေပါတယ်ကျွန်တော်အတူတူခဲဆောက်လိုက်အောင်ကျွန်တော် transistor ပင်အောင်ကိုကျွန်တော်ပုံမှာပြပေးထားပါမယ်ကျွန်တော် transistor emitter မှာကျွန်တော် capictor ရဲ့နောက်ဘက်ချမ်းကိုခဲဆောက်ပါမယ်ပြီးတော့ dioad 14007 dioad ခဲဆောက်ပါမယ်ဆိုတဲ့နေရာမှာကျွန်တော် dioad အပေါင်းဘက်ချမ်းကျွန်တော် capactor အပေါင်းဘက်ချမ်းနဲ့ဆော့လိုက်ပါမယ်နောက်ပြီးရင်တော့ transistor ရဲ့ collector မှာချိန်လိုက်ပါမယ်ပြီးရင်တော့ကျွန်တော်ပတ်ထားတဲ့ coil ရဲ့ကျွန်တော်အကြီးဆုံးပတ်ထားတာ15ပတ်နဲ့9ပတ်နဲ့ပတ်ထားတာပါကျွန်တော်အပတ်ကြီးများတဲ့15ပတ်ကိုတော့ကျွန်တော် transistor ရဲ့ emitter မှာချိန်လိုက်ပါမယ်ပြီးရင်တော့ကျွန်တော်ဒီဘက် coin စားရဲ့ကျွန်တော်အနည်းဆုံးပတ်ထားတဲ့ coin ရဲ့ခုနဘက်ကိုတော့ကျွန်တော်ဒီဘက် 1k resistor နဲ့ကျွန်တော် transistor ရဲ့ပြီးမှာချိန်လိုက်ပါမယ်ပြီးရင်တော့ကျွန်တော် heat လေးတုံးပါမယ်အပူကံပြားလေးတုံးပါမယ်အပူကံကြထုံးမယ်ဆိုတော့ပူကံပြားလေးရှိမှအဆင်ပြေပါပါပြီးတော့ကျွန်တော်အညီနဲ့ဝါယာကျွန်တော်ပါပေးမဲ့နေနဲ့ဝါယာလေးထားလိုက်ပါမယ်ကျွန်တော်အနှုတ်ကျိုးကိုတော့ကျွန်တော် capacitor ရဲ့အနှုတ်မှာကျွန်တော်တက်လိုက်ပါမယ်
ကျော်ပြီးတော့တွဲဖို့လေးညင်အောင်ကျော်စီနာခံပါမယ်စီနာမခံနိုင်ရပါတယ်ကျွန်တော်တမင်နဲ့တွဲဖို့လေးညင်အောင်စီနာခံပေးတာပါပေါင်းကြတော့ကျွန်တော် coin စားရဲ့နှစ်ပင်ပူရတဲ့ coin စားကျွန်တော်ပေါင်းပတ်ချိတ်ပေးလိုက်ပါမယ်ဒီလိုရပြီဆိုရင်တော့ကျွန်တော်စမ်းကြည့်ပါမယ်ကျွန်တော်စမ်းကြည့်ကြမယ်။အခုကျွန်တော်ဖုန်းဘက်ထရီဟောင်းလေးနဲ့စမ်းကြည့်မှာဖြစ်ပါတယ်။ဖုန်းဘက်ထရီလေးကျွန်တော်ရင်ဖို့တိုင်းကြည့်ပါမယ်။ Okay 3ဖို့ကျော်ရှိပါတယ်။မီတာတိုင်းတို့ကြည့်ပါ။3ဖို့ကျော်ရှိပါတယ်။ဒါပြောင်းပြန်ဖြစ်တဲ့အတွက်မီတာအောင်ပြန်ကြလာ။ Okay ကျွန်တော်စမ်းပြီးတော့ချိန်ကြည့်ပါမယ်။ Okay ကျွန်တော်အရင်ဆုံးမီတာမှာကျွန်တော်ဖိုးလေးလိုက်တိုင်းကြည့်မယ်ကျွန်တော်ဒီမီတာနဲ့ဒီဘက် ground နဲ့ science တိုင်းကြည့်တယ်မှာ5ဖို့ရောက်ပါတယ် Okay ကျွန်တော်အထွက်ပိုးကြီးစမ်းကြည့်ပါမယ် Okay 20ဖို့ထိတက်နေပါတယ်20ဖို့ထွက်တယ်ဆိုတော့ကျွန်တော် capacitor ကို25ဖို့သုံးလိုက်အတွက်20ဖို့ထိတက်နေတာဖြစ်ပါတယ်ကျွန်တော်16ဖို့1000 microfarad သုံးလိုက်ရပါတယ် CPU သုံးပါကျွန်တော်တော့ရှိတာလေးသုံးနေတာဖြစ်ပါတယ်ဗျOkay ကျွန်တော်စမ်းကြည့်မယ်Okay short ဖြစ်ပါတယ်เนาะကျွန်တော်ဒါကိုမီဒီမှာဆန်းကြည့်ပါမယ်ကျွန်တော်မီဒီတော့တွဲဖို့10 watt နဲ့ဆန်းပြတာဖြစ်ပါတယ်ဒီကောင်လေးက10 watt ကိုကျွန်တော်1 watt ပဲလင်းပါတယ်အဲ့တော့ကျွန်တော်3 watt တို့5 watt တို့ကောင်းကောင်းတော့လင်းနိုင်ပါတယ်ကျွန်တော်10 watt လင်းကြည့်တော့ကျွန်တော်ဒီ coil ပေါ့9ပေါ့เนาะ925 amps ဒီလောက်ဆိုတော့ဒါ10 watt ကောင်းကောင်းလင်းနိုင်ပါတယ်ဂျူကြီးလေးနဲ့ပြတ်ပါမယ်ကျွန်တော်15ဘက်ပဲပတ်လိုက်ရတဲ့အတွက်15ဘက်9ဘက်ပတ်တာဖြစ်ပါတယ်ဆိုတော့ကျွန်တော် capacitor ရဲ့အပေါင်းလုံးမှာဗီဒီယိုချိန်လိုက်ပါမယ် Okay ကောင်းကောင်းအလုပ်လုပ်ပါရဲ့ဗျဒါကျွန်တော်ဖုန်းဘက်ထရီအဟောင်းလေးဖြစ်ဖြစ်ဒါမှမဟုတ် power bank တက်ခဲလေးနဲ့ပဲဖြစ်ဖြစ်ကျွန်တော်ဒီလိုမျိုးလေးထုံးလို့ရပါတယ်ကျွန်တော်ဝက်ကြီးထုံးနေတော့ကွာကျိုးမြင်နဲ့ပတ်ပါမယ် Okay လင်းပါတယ်ဗျOkay ဒါကိုကျွန်တော်တွေ့ဖို့မီဒီကိုကျွန်တော် 3.7 နဲ့တက်ကနေတိုက်ရိုက်ချိန်ကြည့်ပါမယ်ဆိုကျွန်တော်စင်ထားတဲ့ဟာလေးမှာတော့ချိန်ကြည့်ပါမယ်ကျွန်တော်အထွက်လေးရတော့ capacitor ရဲ့အပေါင်းလုံးမှာပဲတောင်းတာဖြစ်ပါတယ်ဗျဒီ capacitor အပေါင်းလုံးမှာကျွန်တော်ချိန်ပြီးတော့ battery နဲ့ချိန်ကြည့်ပါမယ်Okay ဒီနေ့နဲ့ကျွန်တော်သုံးဖို့တက်ခဲလေးရှိနေကျွန်တော်ဘယ်ပုံဗီဒီယိုလင်းအောင်လုပ်နိုင်ပါတယ်ကိုသုံးနေတဲ့ web ပုံမျိုးဗီဒီယိုကွန်ပတ်မှာဖြစ်ပါတယ် Okay အားလုံးကိုကြည့်ရှုပေးတဲ့ကျေးဇူးအများကြီးတင်ပါတယ်ကျွန်တော် 1.5 volt to 4 volt မီလုံးထုံးပြတာအောင်မကြည့်ရသေးဘူးဆိုရင်ဗီဒီယိုရဲ့ description အောက်မှာထည့်ထားပါတယ်ဒါကြည့်ရှုလို့ရပါတယ်အားလုံးကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်